ဆရာမကသာရသမီးတို့ကိုမေတ္တာတုတ်ထဲမှာပါတဲ့နော်ဒီပဋိသင်္မိတမဲ့ပါဠိတော်မှာရောမေတ္တာတုတ်ထဲမှာရောပါနေတဲ့အရက်ဆယ်မျက်နှာမေတ္တာပွားနေပေါ့အဲ့တော့အရက်ဆယ်မျက်နှာဆိုတာကတော့နော်ဆရာမတို့တူယူအရက်ဆိုတာအရှိအနောက်တောင်မြောက်နော်အရှိရဲ့တူယူကအနောက်တောင်ရဲ့တူယူကမြောက်နော်ပြီးရင်အထောက်ရက်အထောက်ရက်ဆိုရင်အရှိတောင်အနောက်မြောက်စသည်ဖြင့်ယူသွားတာပြီးလို့ရှိရင်အထက်အောက်အဲ့ဒီလိုရှိတဲ့မေတ္တာပွားနည်းကိုဒိတာပရဏမေတ္တာပွားနည်းလို့သုံးတယ်။အဲ့တော့ကျေးဇူးတော်ရှင်မြတ်စွာဘုရားကမေတ္တာပွားတဲ့နေရာမှာเนาะဒီနေရာမှာဟုတ်လားဥဒ္ဒံအတော်စာတိရိယင်စเนาะအထက်အောင်ဖီလာလုံးစုံသောအရက်မျက်နှာတွေကိုမေတ္တာကိုဖြန့်ပွားရမယ်လို့ပြောတဲ့အတွေ့အကြောင်းရှေးဆရာတော်ဘုရားကြီးတွေကနေပြီးတော့အရက်ဆယ်မျက်နှာဆိုပြီးတော့ချဲ့ယူသွားတာ။အဲ့တော့မေတ္တာသုတ်တော်လားခုနပြောတဲ့ပုဂ္ဂိုလ်12ဦးကိုပွားနည်းရ၃နည်းပဲရှိတယ်ဟုတ်တယ်เนาะချမ်းသာကြပါစေဟုတ်လားဘေးကင်းကြပါစေကိုယ်စိတ်နဲ့ဖျားချမ်းသာကြပါစေလို့ဒါအတိုက်ရိုက်အတိတ်ပဲယူသွားတာဒုက္ခိနောဟွန်တုခေမီနောဟွန်တုဒုက္ခိတတ္တာဟွန်တုအဲ့ဒါကိုပဲကျေးဇူးတော်ရှင်မင်းငုံဆရာတော်ဘုရားကြီးကနေပြီးတော့ဗမာလူမြန်မာလူပွားတဲ့အခါကျရင်ဒုက္ခိနောဟွန်တုရေဒုက္ခိတတ္တာဟွန်တုရေမှာဒုက္ခ2မျိုးချမ်းသာတာ2မျိုးဖြစ်တဲ့အတွက်ကြောင့်ကိုလည်းချမ်းသာတာဒုက္ခိနောဟွန်တုဆိုကိုချမ်းသာတာဒုက္ခိတတ္တာဟွန်တုကစိတ်ချမ်းသာတာခေမီနောကဘေးကင်းတာဆိုမြန်မာလိုပြုလိုက်တော့ဟာလာချမ်းသာကိုစိတ်မြဲပါစေဥပတ်ယံဘေးကင်းစေဝေးငြိမ့်အကြပါစေလို့ထည့်သွားတာအဲ့ဒီတော့အဲ့ဒီနီးလေးနဲ့ပဲပုဂ္ဂိုလ်16ဦးပွားပြီးတော့အရက်ဆယ်မျက်နှာဆိုဒီနီးနဲ့မေတ္တာပွားတဲ့အခါအရက်ဆယ်မျက်နှာပါပါလိုက်962တွယ်ဖြစ်သွားတယ်တခါခုနကပုဂ္ဂိုလ်12ဦးပဲ18ဦးမဟုတ်တော့ဘဲနဲ့ရှင်သာရိပုတ္တရာမထေရမြတ်ကတော့ပဋိသင်္မိတမဲ့ပါဠိတော်မှာပွားနည်း၄နည်းပဲလာတာ။အဲ့တော့ပွားနည်း၄နည်းအနေနဲ့ယူတဲ့အခါကျရင်သာရုသမီးတို့ရဲ့ဟာလာဒီမှတ်စုစာအုပ်မှာရောဒီနေ့ဝေထားတဲ့စာအုပ်ကလေးမှာရောရှိတယ်။အဲ့ဒီစာအုပ်ကလေးထဲမှာဆိုရင်သာရုသမီးတို့စာမျက်နှာနော်ဒါလေးနည်းနည်းလေးဆံမပြောပြသွားမလား။စာမျက်နှာ၈မှာကြည့်အောင်။စာမျက်နှာ၈မှာရေဒီမှတ်စုမှာလည်းအတူတူပဲပဋိသင်္မိတမဲ့ပါဠိတော်လာမေတ္တာပွားနည်းကြတော့၄နည်းလာတယ်။ဟုတ်ပြီနော်။စာမျက်နှာရှင်းမှကြည့်လိုက်။အဝေရာဟွန်တုတဲ့တွေ့လား။အဝေရာဟွန်တုဆိုလို့ရှိရင်ဒီနေရာမှာဆံမတို့ဒီမှတ်စုမှာတုန်းကအဝေရာဟွန်တုဆိုလို့ရှိရင်ဘေးရန်ကင်းကြပါစေပေါ့။ဟုတ်တယ်နော်။အဲ့တော့ဘေးရန်ကင်းကြပါစေဆိုဒီမှတ်စုမှာပဲအရင်ဆုံးကြည့်လိုက်တာကောင်းပါတယ်။အဝေရာဟွန်တုဘေးရန်ကင်းကြပါစေ။ကျေးဇူးတော်ရှင်မင်းကွန်းဆရာတော်ဘုရားကြီးကအဲ့ဒီမှာကြရင်ဘေးရန်ခတ်သိငိမ့်ကြပါစေကိုယ့်ကိုမှတ်ထားပေါ့เนาะတခါဒါဒီဘက်ကဆံမတို့အဝေရာဟုတ်သူဘေးရန်ကိမဆိုစာတိုင်းဘာသာပြန်ထားတာမြန်မာပြန်ထားတာအခုဆရာတော်ဘုရားလွယ်အောင်ဆိုလို့လေကောင်းဘေးရန်ခတ်သိငိမ့်ကြပါစေဆိုသွားတယ်နောက်တခါအဗျာပစ္စာဟွန်တုကြတော့စိတ်ဆင်းရဲကင်းပါစေဆိုကျေးဇူးတော်ရှင်မင်းကွန်းဆရာတော်ဘုရားကြီးကဒေါသခတ်သိငိမ့်ကြပါစေလို့ယူသွားတယ်ဟုတ်ပြီเนาะကိုယ့်ကိုမှတ်ထားเนาะတခါအနိကာဟွန်တုကြရင်သူ့အစာတိုင်းသွားရင်ကိုစင်းရဲကင်းကြပါစေဆိုကျေးဇူးတော်ရှင်မင်းကွန်းဆရာတော်ဘုရားကြီးကစင်းရဲခတ်သိငိမ့်ကြပါစေဟုတ်ပြီနော်ဒုက္ခိအတ္တနံပရိဟရံတုလို့ပြောရင်ချမ်းချမ်းသာသာနဲ့မိမိတို့ခန္ဓာဝန်ကိုရွတ်ဆောင်နိုင်ကြပါစေဒါသူ့စာအတိုင်းဒါကိုကျေးဇူးတော်ရှင်မင်းကွန်းဆရာတော်ဘုရားကြီးကလွယ်အောင်နှလုံးစိတ်ဝမ်းအေးချမ်းကြပါစေဟုတ်ပြီနော်ဘေးရန်ခတ်သိငိမ့်ကြပါစေဆိုရင်ပါဠိလိုအဝေရာဟွန်တုဒောသခတ်သိငိမ့်ကြပါစေအပြာပိစာစင်ရခတ်သိငိမ့်ကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေအဲ့ဒီနီးလေးကိုယူပြီးတော့အရက်ဆယ်မျက်နှာမေတ္တာပွားနီးလေးကိုဒိတာပရဏမေတ္တာလို့သုံးတယ်အဲ့တော့သွားတဲ့နေရာမှာမေတ္တာကိုဟလာအတိုင်းရှိပမာဏမကြည့်အောင်ထားရမယ်အလုံးသောတတ္တဝါတွေလို့ပြောတဲ့အခါမှာဒိတာပရဏမေတ္တာမှာအရှိအယနိုင်ရှိသောဆိုရင်ခုနကပြောတဲ့ကြောက်တတ်တာတွေရောမကြောက်တတ်တာတွေရောနောက်ဆုံးစုကြုံအလတ်တွေရောအကုန်ပါသွားပြီပေါ့ဘုသူဇင်နေရောဟလာအရိယာတွေရောအကုန်ပါမလားမပါဘူးလားအကုန်ပါသွားပြီเนาะအဲ့တော့အရှိအယနိုင်ရှိသောဒီနေရာမှာအလုံးစုံဖြန့်အောင်ဆိုကျေးဇူးတော်ရှင်မင်းကွန်းဆရာတော်ဘုရားကြီးကအနန္တစัจ java လာဆိုအနန္တစัจ java လာဆိုနေရာဌာန
တော့သားတို့သမီးတို့ပြောကြတာစက်ကြဝလာဆိုစကလုံးလေးတုံးကြစက်ကြဝလာဆိုတာ32ပုံတအုပ်ဆိုစက်ကြဝလာလို့တုံးငါဘုဒ္ဓတ်နော်မေတ္တာပွားရင်အဲ့ဒီလိုကိုယ့်ရဲ့မေတ္တာစိတ်ကိုအာယုံကဟလာစက်ကြဝလာပေါင်းအများကြီးအထိချက်လာနိုင်ရင်အဲ့ဒီစက်ကြဝလာအများကြီးကဘုံဌာနကြီးပဲရှိသေးတယ်အဲ့ဒီမှာနေတဲ့တတဝါလေးလို့ပြောရင်အနန္တတတဝါတို့လို့ယူလိုက်ပြီဒါဆိုအာယုံကချက်ရင်ကိုယ့်ရဲ့မေတ္တာစိတ်ကလည်းအဲ့လောက်ထိလိုက်ချက်မေတ္တာလည်းကျယ်သွားပြီမေတ္တာဆိုပွားယူလို့ရတယ်เนาะဒါဆိုရင်စัจจဝလာဆိုတာလေးဘုဒ္ဓတသားတို့သမီးတို့ဆံမပြောခဲ့မယ်အာယုံပြုတ်လို့လည်းကောင်းအောင်เนาะစัจจဝလာဆိုတာ32ပုံတအုပ်စုအဲ့တော့စัจจဝလာတွေကဘလို့ဖွဲ့စည်းနေတယ်လဲဆိုကျေးဇူးတော်ရှင်မြတ်စွာဘုရားဟောခဲ့စัจจဝလာတစ်ခုမှာတဲ့เนาะအပယ်၄ပုံငရဲဒရစံပြိတ္တာအတုရကေပုံလူနတ်ပြည်6ထက်ဗြဟ္မာပုံ20 32ပုံစัจจဝလာတစ်ခုမှာအပယ်၄ပုံထဲမှာငရဲဆိုတာရှိတယ်ဟုတ်ပြီနော်ငရဲမှာငရဲကြီးရှစ်ထက်ဆိုတာရှိတယ်ဒါတွေကအဘိဓမ္မာသင်သိရလိမ့်မယ်ငရဲဆိုတာငရဲကြီးရှစ်ထက်ရှိတယ်ငရဲကြီးရှစ်ထက်မှာဟိုးအောက်ဆုံးငရဲအဝီစီငရဲဒါကြောင့်သိလို့ရှိရင်အဝီစီကြမယ်အဝီစီဂျိုးကတ်မယ်လို့ပြောတာအဝီစီဆိုအောက်ဆုံးမှာအဝီစီဆိုအကြာမရှိဘူးတဲ့အဲ့ဒီစင်းရဲကငရဲမှာအဝီစီငရဲဆိုတာဘာတွေအကြာမရှိဘူးလဲဆိုအဝီစီငရဲကိုမကောင်းတာလုပ်တဲ့တတဝါတွေဘလောက်တောင်များလဲဆိုအဲ့ဒီအဝီစီငရဲကိုကြတဲ့တတဝါတွေကပင်စအာနန္ဒရိယကံကြီး၅ပါးကျူးလွန်တဲ့သူတိုင်းအဝိဇ္ဇငရဲကြတယ်။ပင်စအာနန္ဒရိယပေါင်းလိုက်တော့ပင်စအာနန္ဒရိယပင်စဆိုတာငါအာနန္ဒရိယဆိုတာကြီးလေသောနော်ကံကြီးတွေငါ့ကိုကျူးလွန်တယ်ဆိုတာနံပါတ်၁ကအမေကိုတတ်တာနံပါတ်၂ကအဖေကိုတတ်တယ်နံပါတ်၃ကယဟန္တာကိုတတ်တယ်နံပါတ်၄ကမြတ်စွာဘုရားကိုတတ်လို့မရတော့မြတ်စွာဘုရားကိုသွေးမြတ်စွာဘုရားတို့ကသွေးအပြင်ထွက်လို့တော့မရအောင်နော်သူတို့ကောင်းလုပ်ခဲ့တဲ့ကောင်းမှုကြောင့်မြတ်စွာဘုရားကြတော့သွေးချေဥအောင်ဒါကိုစလို့ပြောရင်သွေးစိမ့်တီအောင်လုပ်တယ်သွေးချေဥလဲဆိုသွေးစိမ့်လေးတီသွားအပြင်ပေါက်မထွက်သွားသွေးစိမ့်တီအောင်လုပ်တယ်နံပါတ်5ကကြတော့တန်ခါကိုသင်းခွဲတယ်ညင်ညွတ်နေတဲ့တန်ခါတွေကိုတယောက်တယောက်ကွဲသွားအောင်ဂုံးတိုက်လိုက်တာမျိုးခွဲလိုက်တာတန်ခါသင်းခွဲတယ်အဲ့ဒီကံကြီး5ခုကျူးလွန်တဲ့ပုပ်ကိုတိုင်းသေးအဝိစီငရေကိုကြတယ်ဘလောက်ညာလဲဆိုရင်အဝိစီအဝိစီဆိုအကြာမလက်ဘူးတဲ့အကြာမလက်ဆိုထိဆက်နေတာပေါ့ဘာတွေထိဆက်နေကြတဲ့တတဝါတွေဘလောက်ညာလဲဆိုငရဲသားငရဲသူချင်းအကြာမလက်ဆိုတယောက်တယောက်ထိနေရတယ်ဒါကြောင့်ဗစကားစီးလို့ကြက်တယ်ဆိုတာအမှခြောင်သေးတယ်ကြားမှခြားသေးတယ်အဝိစီငရဲဘလောက်ညာလဲဆိုအဲ့လောက်ညာတယ်မကောင်းတာလုပ်တဲ့သူဘလောက်ညာလဲဆိုတာသိအောင်ဘုသူတ္တဒါငရဲသူငရဲသားချင်းအကြာမလက်နံပါတ်1စင်ရဒုက္ခခြင်းအကြမလက်တခုပြီးတခုစင်ရဒုက္ခခံနေရတယ်တတ်တာတဲ့အချိန်ဆိုတာမရှိဘူးနံပါတ်3ငရဲမီခြင်းအကြမလက်ပြီးလေလောင်းနေတာဒီလိုအေးစစ်စစ်မရှိဘူးဒါဆိုအကုသိုလ်တွေကျူးလွန်သွားရင်ဒေါသအကုသိုလ်ကံဒါမေတ္တာရဲ့စန့်ကျင်ဘက်ဒါဒေါသလေဒေါသစိတ်နဲ့ဒေါသကြီးလင်ပယ်ငရဲရောက်ရအမှန်ပဲဆိုဒေါသစိတ်နဲ့ပေသွားရင်ငရဲကြဒါကြောင့်ဒေါသဘလောက်ကြောက်ဖို့ကောင်းလဲဆိုအဲ့ဒေါသအကြီးတယ်ညာအမေတိုင်အောင်တက်မိတယ်အဖေတိုင်အောင်တက်မိတယ်ဆိုတော့ပင်စာနန္ဒရိယကံကျူးလို့အဲ့အဝိစီငရဲကြတယ်အဲ့ဒီအဝိစီငရဲကြီးရဲ့အောက်ထင်းမှာနော်အဝိစီငရဲကြီးဒီဆရာမတို့မြေဓုကြီးကစัจ java လာကြီးတခုမှာမြေဓုကြီးဒီနှစ်သိန်းလေးတောင်အထုရှိတဲ့မဟာပထဝီမြေကြီးကြားဘူးမယ်ယူဇနာပေါင်းနှစ်သိန်းလေးတောင်နှစ်သိန်းလေးတောင်ယူဇနာပေါင်းနှစ်သိန်းလေးတောင်အဲ့ဒီမြေကြီးထဲမှာမှမြေမှာမှနှစ်ခုကွဲသွားတယ်။ကြောက်မြေရဲ့ရွံ့မြေရဲ့ကြောက်မြေကိုတိလာပထဝီလို့တောင်းတယ်။ကြောက်မြေကတသိန်းနှစ်သောင်း။ပန်တုဆိုတဲ့ရွံ့မြေကတသိန်းနှစ်သောင်း။အဲ့ဒီတသိန်းနှစ်သောင်းမှာပန်တုဆိုတဲ့ရွံ့မြေကအပေါ်ကြောက်မြေကအဒါဆိုရင်အဲ့ဒီပန်တုပထဝီယူဇနာတသိန်းနှစ်သောင်းထဲမှာငရဲကြီးရှစ်ထပ်ရှိတာ။ဟုတ်ပြီနော်။အဲ့ဒီတော့ဒီငရဲကြီးရှစ်ထပ်ရဲ့အောက်မှာကြောက်မြေကြီးရှိတယ်။အဲ့ဒီကြောက်မြေကြီးရဲ့အောက်မှာရေဓုကြီးရှိတယ်။ရေဓုဒီယူဇနာ၄သိန်းနဲ့၈သောင်း။မြေဓုက၂သိန်း၄သောင်း၊ရေက၂ဆ၄သိန်း၈သောင်း။အဲ့ဒီ၄မြေဓုရေဓုကြီးရဲ့အောက်မှာကြာမှာ၄ဓုကြီးရှိတယ်။၄ဓုကယူဇနာ၉သိန်း၆သောင်း။ဟုတ်ပြီနော်။အဲ့တော့၄ဟာပြင်ကြီးက၉သိန်း၆သောင်း။ယူဇနာနော်။ယူဇနာဆိုတာတယူဇနာဒီစနစ်တသမာ8မိုင်ဆိုတော့73မိုင်73မိုင်တချို့က8မိုင်ပဲယူတာလည်းရှိတယ်အဲ8မိုင်ယူစတာရှိတယ်73မိုင်ယူစတာအယူစနှစ်ခုရှိတယ်အဲ့တော့ထားပါဆိုရင်
十万没皮皮，十多万没皮皮，得有得万所以没，得万嘛，百年表演，俺老娘也是谁，好难的。该年表演，唱可能也超谁个，好的啦，好啦，唱可能也超谁来看那套，再马路百年说，看我的来说，百年没表啦，说得百年得万嘛，俺老娘也是谁。新买那桌子，奶奶弄弄土一毛，好的喏，好啦。他说老些，得有人呐，得有人呐嘛。阿里老辈，阿里老盖的是的说，阿里有人呐吧？那等雷当的业主，业主也傲嘛，业主雷当些大，业主也傲嘛，雷主高等超大。他说最近什么路啊？对半边伢，对半里边叫嘛，顶个伢来说了，对半边伢先弄么标吧，对半里边叫嘛顶了，爷爷奥嘛利息的哩，他说利息哩，奥个标么家多，八路他利也变他嘞，他说爷爷的利包嘛低呢，是好么好噻，三马路说硬硬乱堆啦，他说三马路对半边伢嘛，快天嘛，判过个利的嘛，喏，爷天嘞，好啦，爷天嘞喏，爷到我老婆天天，爸爸天天天来的。太比了，哦，一块克来了哦，三毛了五百毛钱，他一块拍十万了，盘块钱嘛，稀缺的，太比了些，阿伯娃那比了，十股压力熬来的，熬比了些，这路冒来的，这个古老古老，钱么好多哩嘛，估计这个出来，然后他盘块那背呀嘛哩，阿路背比了些，你嘛爷爷奶奶些哩，说看哪里，阿罗阿里哈个。比如说叫忙的叫忙的话的比如说爱豆的地路的路背来的背背的路冒来的人家来见见比如说巴黎还路陪来他的爷爷奥么叫巴比如说利亚贝他叫忙的等下他说什么路叫忙爱路等下的一卡叫什么对了不比马的等来的一卡第一爷爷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 爷标价么多，奥个利率啊都在面的固定是超大，看他的，哎说利率也不嘛，息率，息率也不嘛，面率，面嘛嘛，半度不成为，低了不成为，照面也不嘛，小面，小面的嘛，我业绩失差，我业绩失差嘛，保守我业个，低收我业的，哎低收我业说，啊盘盘拆拆，哎我业有债，变米一代新啊。不然我没得有，然后人家当人家都说啥，都说老开的，阿姑都干，没搞没钱看下的，阿姑都干工嘛，都说得单落的，而阿里人家也阿宝嘛，六宝，人家也阿宝嘛，六宝，六宝呢，得单呢，六里呢，赚呢了，多少钱？六宝嘛呗，别打都是给的啥些，别打都是给了，人就人家的，那他来，这里就这里家嘛，你的别打没有的死的，那么的呀，你抢人家一嘛，你别打啊，至少都是给了多呢少。都是三爷别打的，都是给六年多的呀。再看六宝安的，比如嘛，一切就是那雷刀那套妈妈那边给拉的，说嘛的，找人那雷刀那套最多的。哎，你那边妈妈，再看那边安的，一切就是那阿的阿的石头哦，那里地子不要好个，哎嘛别妈的死的说，说六年了，别妈崩的死的，那崩死的，六崩死的，六宝那的他那嘛个。都是三辈的，都是个没打不完的卡，阿用表了呀，比如嘛，奥特嘛，爷爷，好比喏，他说六宝眼的钱，奥，六表六钱，爷爷，阿特六表来，奶奶片嘛，好比喏，阿拉的，十家伙拉着苦地呢不，阿罗十家伙拉不能苦东西来说，阿娘子，阿里嘛，第十家伙拉，十家伙拉着苦嘛，多也多也，十家伙拉往得当得当西的，十家伙拉的得当多西的。哎呦，阿来得的十家瓦拉嘛，别个十家瓦拉吧，高张高雅，高深的高古个，像他嘞，我不买哩别嘞，家盘哩只苦嘛，说家铺人只苦嘛，阿来卫生别嘛，家铺不的，像你的老板嘞，阿来得的十家瓦拉别嘛，高张高雅，高深古啊，像你，哎啦，十家瓦拉得当对，别闹出十家瓦拉得当对，闹出十家瓦拉得当对。得当对，得当对呢！十家我拉包一定是难赚嘛。啊，你路得当对，我手里洗的天嘛。得当对的，啊，来得的十家我拉，没事嘛，十家我拉的都。啊，你十家我拉得当对嘛嘛，啊，来得的十家我拉，啊，你十家我拉嘛的呢？
အဲ့ဒီစัจ java လာမာတာလင်လူဘုံမာတာလင်ဖရာတို့ပစ္စေကဗုဒ္ဓတို့ပွင့်တာဟဲ့ဒါဆိုမြတ်စွာဘုရားအလောင်းတော်တန်တည်ယူတယ်ဖွားမြင်တယ်တောထွက်တယ်တရားဥဒ္ဓမစัจ java ဟောတယ်နောက်ဆုံးပြိနိဗ္ဗာန်ဆန်းတယ်အဲ့ဒီအချိန်ကျရင်ဘုရားတန်တည်ယူတယ်ဆိုတာနဲ့အဲ့စัจ java လာမှာမြင်ကလေးနေလှုပ်ကြတယ်ဆိုရင်ဟာဒီစัจ java လာအလေတက်တဲ့စัจ java လာနဲ့တွဲရဲ့စัจ java လာ9999ခုလေလှုပ်တဲ့အတွက်အဲ့ဒီလိုဖျားလောင်းတော့တန်တေယူတာကိုသိနိုင်တာစัจ java လာ1000ပဲသိနိုင်တယ်။ဖွားမြင်နေဒီလိုပဲမြင်ကလေးနေလှုပ်ရင်လေဒီစัจ java လာ1000တွဲရတကိုးကြီးတဲ့နတ်မြတ်မာတွေသိနိုင်တယ်။မြတ်စွာဘုရားဖျားဖြစ်တယ်မြင်ကလေးနေဒီလိုလှုပ်တာပဲအဲ့ကြလေ1000တွဲပဲ။မြတ်စွာဘုရားတရားဟုတ်တယ်မစัจ java ဟောပြီ။ဟောပြီဆိုရင်ဒီစัจ java လာမှာရှိတဲ့ရုပ်ကစိုးပုံမစိုးတွေကနေစပြီးတော့နော်နောက်ဆုံးဟလာနာလို့ရတဲ့အကနိဋ္ဌမြမပြီတိုက်အောင်ဆိုလာနာကြုံနေမကောက်စัจ java လာ9999ဆိုတမန္တာစကဝါလီတုအတ္တရာခိသန္တုဒေဝတာဆိုနတ်တွေပြင်လေဘယ်စัจ java လာပဲလာနိုင်တယ်တသောင်းတွေစัจ java လာတိုက်တသောင်းကနတ်ဖယ်မြမတွေပဲလာနိုင်တယ်တခြားစัจ java လာတွေကမလာနိုင်ဒါကြောင့်ဖျားပွင့်ရစัจ java လာနဲ့တွဲရ9999စัจ java လာတသောင်းတွေကိုဇာတိခေလို့တောင်းတယ်ဇာတိခေဇာတိခေဆိုတာဖရာရဲ့ပဋိသင်္ဍီနေရာဖရာလောင်းတော်ပဋိသင်္ဍီဇာတိနေရာခေဆိုတာအပိုင်းအခြားစัจ java လာတသောင်းနေဒါကြောင့်စัจ java လာနတ်တွေကိုပင့်ရင်လာနာနိုင်တာတသောင်းတွေရတယ်ဒါပေမဲ့တဲ့မြတ်စွာဖရာဟောလိုက်တဲ့တရားတော်တွေပြည့်နှက်နိုင်ရမေတ္တာတော့ရွတ်လိုက်ရင်စัจ java မေတ္တာတော့ရဲ့တကောအာနုဘောတိဘတော့ထိပြည့်နိုင်လဲဆိုစัจ java လာဂရေတသိန်းဂရေတသိန်းပြည့်နိုင်တယ်ဟုတ်ပြီနော်ပဋ္ဌံပူဇော်လိုက်တယ်ဘလောက်လဲစัจ java လာဂရေတသိန်းအဲ့ဒီလိုမြတ်စွာဘုရားဟောလိုက်တဲ့တရားဓမ္မတွေရဲ့စွန့်ရည်အာနုဘောတွေပြည့်နှံ့နိုင်အောင်အာနာခိလို့တောင်းတယ်အာနာခိတိစัจ java လာဂရေတသိန်းအဲကြောင့်သာရုသမီးတို့ဆ ्याम တို့အခုမေတ္တာပွားရင်ဘလောက်အထိဒီမေတ္တာတော့ရဲ့အာနုဘောပြည့်နိုင်နိုင်လဲကတိတသိမြတ်စွာဘုရားရဲ့သဗ္ဗညုတဉာဏ်တော်ကတော့ဘလောက်ထိပြတ်နိုင်လဲအသင်္ချေအနန္တာမြတ်စွာဘုရားရဲ့သဗ္ဗညုတဉာဏ်တော်ကြီးနဲ့ရတော့အသင်္ချေအနန္တာဝိတယခိဆိုခိဆိုတာအပိုင်းအခြားသုံးခုဇာတိခိအာနာခိဝိတယခိဒါလေးကသိအောင်တမင်ပြောတာခုဆရာမတို့အဲ့ဒီလိုလေးသိမှကျမတို့ရွတ်လိုက်တဲ့မေတ္တာဒီဘယ်အထိပြန့်လဲဆိုတာသိမယ်နံပါတ်1ကဇာတိခိနံပါတ်2ကအာနာခိနံပါတ်3ကဝိတေယခိခိဆိုတာအပိုင်းအခြားအဲ့ဒီမှာဇာတိခိဆိုတာဒီစัจ java ဝလာတတာဘယ်တတောင်းလဲဆိုဖျားပွင့်ရစัจ java လာနဲ့တွဲရရှိတဲ့9999အပါဝင်စัจ java လာတတောင်းကိုဇာတိစာဖျားအလောင်းတော်ဖျားအလောင်းတော်ပဋိသင်္ဍီနေရာနေစပြီးတွေ့သွားတာဟုတ်ပြီနော်ဒါကိုဇာတိခေမြတ်စွာဘုရားဟောတဲ့တရားဓမ္မတွေရဲ့စွန့်ရည်တွေပြန့်လာတော့စัจ java လာဘလောက်လဲဂတိတသိန်းအဲ့ဒါကိုအာနာခေလို့တောင်းတယ်မြတ်စွာဘုရားရဲ့တပ္ပညုတဉာဏ်ကတော့မြတ်စွာဘုရားဘလောက်အထိမြင်နိုင်လဲဆိုရင်စัจ java လာစัจ java လာအသင်္ချေအသင်္ချေအသင်္ချေဆိုရရေတွဲလို့မရအနန္တာ infinity ပဲဒါကိုဘာလို့သုံးလဲဝိတယခိလို့ဆိုပြီးတော့ခိဆိုတဲ့အပိုင်းအခြားဘယ်နှခုရှိလဲ၃ခုဇာတိခိအာနာခိဝိတယခိဒါဆိုရင်ခုဆ ्याम တို့သားတို့သမီးတို့မေတ္တာပွားတော့မယ်ဆ ्याम တို့ပွားလိုက်တဲ့မေတ္တာဒီဘယ်လောက်အထိရောက်မယ်ထင်လဲတသောင်းလားတသိန်းလားအသင်္ချေအနန္တလားတသိန်းဘယ်နဲ့တသောင်းမလဲဖျားဟောတဲ့တရားတော်တို့ရဲ့ပြည့်နှံ့နိုင်တာဒီဂတိတသိန်းဒါကိုပြောချင်တာဒါကြောင့်ဆ ्याम တို့မေတ္တာပွားရင်ဆ ्याम တို့ပွားလိုက်တဲ့မေတ္တာရဲ့စွမ်းအားဒီကတိတသိန်းတိုင်းပြတ်နေဟုတ်ပြီနော်အဲ့တော့စัจ java လာကြီးတွေကလည်းတသောင်းတွဲတသောင်းတွဲတွေရှိကြမယ်ဆို for example ပေါ့နော်ဒါစัจ java လာတစ်ခုပေါ့ဒါ30တဘောဒီမှာဟဲ့လား
ေဓုတွေလေဓုတွေမြေဓုတွေရှိတယ်ပေါ့နော်ဒီမှာမြေဓုဒီမြေဓုထဲမှာမှငရဲတရစ္ဆန်တွေရှိဆိုဒီလိုဆက်ကြဝလာတထောင်တွေရဒီလိုဆက်နေတာကြာပွင့်ဖတ်တယ်လို့ပဲဒီလိုဆက်နေတာဒီလိုတထောင်တွေတအုပ်စုနောက်တထောင်တွေတအုပ်စုနောက်တထောင်တွေတအုပ်စုရှိတဲ့အတွက်ကြောင့်မေတ္တာပွားတယ်ဆိုကိုကလူဘုံကနေကဲလူဘုံကနေဆံမတို့ပွားမယ်ဆိုလို့ရှိရင်အယက်ဆယ်မျက်နှာပွားပြီဆိုပါဆိုအယက်ဆယ်မျက်နှာပွားတဲ့အခါမှာအရှိရဲ့၌ရှိသောအနန္တဆက်ကြဝလာဟုတ်ပြီနော်အနန္တတတဝါတို့ဘေးရန်ခတ်သိမ်းငြိမ်းပါစေအရှိအယက်ပြီးရင်အနောက်အယက်ဟုတ်တယ်လားပြီးရင်ဟာလာတောင်အယက်မြောက်အယက်ပြီးရင်ဓာတ်အယက်တွေတွားလိုက်ပြီတွားလိုက်တဲ့ဆိုအယက်ရှင်းမျက်နှာဖြစ်သွားပြီအထက်အယက်လို့ပြောရင်ကိုကလူဘုံကပွားတာမှလားကို့အထက်ဆိုဘာတွေရှိမလဲနတ်ပြမာတွေရှိမှာပေါ့ဟုတ်ပြီနော်အထက်အယက်မှာနတ်ပြမာတွေရှိပေမဲ့ဒီကို့ရဲ့အထက်မှာအနန္တဆက်ကြဝလာမရှိတော့ဘူးဟုတ်လားကိုယ့်ရဲ့အထက်မှာနောက်ထပ်ဆက်ကြဝလာတွေထပ်မနေဘူးကိုယ့်ရဲ့အထက်မှာနတ်ပြမာပဲရှိမယ်ဟုတ်ပြီနော်ဒါပေမဲ့ကိုယ့်ရဲ့လူဘုံကနေဆိုအထက်တွေမှာဆိုအထက်အထက်တွေမှာတခြားဆက်ကြဝလာမှာလဲလူနဲ့တန်းနဲ့ပြောရင်အထက်အထက်တွေရှိတဲ့အတွေ့တဲ့ကျေးဇူးတော်ရှင်မင်းကွန်းဆရာတော်ဘုရားကြီးကအရှိရဲ့၌ရှိသောအနန္တဆက်ကြဝလာအနန္တတတဝါလို့ဆိုလို့ရတယ်အနောက်တောင်းအရက်တွေဆိုလို့ရပေမဲ့အထက်အရက်၌ရှိသောအနန္တဆက်ကြဝလာလို့ဆိုလို့မရတော့ထက်ဝင်းကျင်ဆိုရဟုတ်လားဒါကြောင့်အထက်ရဲ့၌ရှိသောထက်ဝင်းကျင်နန္ဒနတ်ဗျမာတို့လို့ဆိုရမယ်ဟုတ်တယ်လားအဲ့ဒါလေးကိုသားတို့သမီးတို့သိစေချင်လို့ဒါလေးကိုရှင်းပြတာအဲ့တော့စာမျက်နှာဟုတ်လားအနန္ထက်ဝင်းကျင်ဆိုတာမပါရင်အထက်ထက်မှာတခြားရှိမှာဆိုထက်ဝင်းကျင်အနန္တစัจ java လာဆိုထက်ဝင်းကျင်ဆိုလူဘုံရဲ့အထက်မှာတခြားတခြားစัจ java လာတွေဒီအပေါ်မှာနောက်စัจ java လာရှိတာပေါ့ဘေးတိုက်ရှိတာမဟုတ်လားဒါကြောင့်ထက်ဝင်းကျင်ဆိုလူဘုံကအထက်ဒါပေမဲ့ဝင်းကျင်နေရောရှိလားမရှိဘူးလားဒါကြောင့်အထက်အရ၌ရှိသောထက်ဝင်းကျင်ဆိုတဲ့စကားလုံးကအရှိအရ၌ရှိသောထက်ဝင်းကျင်လို့မဆိုပါအနောက်အရ၌ရှိသောထက်ဝင်းကျင်မဆိုဒါပေမဲ့အထက်အရ၌ရှိသောဆိုရင်ဘာဆိုရထက်ဝင်းကျင်ထဝင်းကျင်ဆိုဒီလိုစัจ java လာပါเนาะအနန္တစัจ java လာအနန္တတတဝမလာတော့ကိုယ့်အထက်မှာနတ်ဗျမာတို့အောက်အောက်ရဲ့၌ရှိသောဆိုအောက်မှာတခြားစัจ java လာမရှိဘူးဒါကြောင့်အောက်ရဲ့၌ရှိသောထဝင်းကျင်ထည့်ရဒါဆိုရင်အထက်နဲ့အောက်ကြရင်ဘာထည့်ရထဝင်းကျင်ပါမယ်အရှိအနောက်တောင်မြောက်ဒေါင်းရက်တွေမှာထဝင်းကျင်မထည့်ဘူးဒါပဲအောက်ရဲ့၌ရှိသောထဝင်းကျင်အနန္တစัจ java လာဆိုရင်အတူတူပဲเนาะစัจ java လာပေါ့ငရဲငရဲတွေဒီလိုပဲရှိမလားမရှိဘူးလားနောက်တော့ဘာလဲအနန္တအပေဘုံသားအနန္တတတဝအပေဘုံသားဆိုရင်ဘု து ကိုပြောတာငရဲကိုပြောနေတာဒါဆိုရင်ဒီဟာကိုဒိတာပြဏမေတ္တာလို့သုံးမယ်ဟုတ်ပြီเนาะကဲဒါဆိုရင်ဒိတာပြဏမှာအရက်မျက်နာပွားတဲ့နေရာမှာတဲ့စာလာပွားနေရယ်လွဲကူအောင်နော်ပွားနီးရယ်ဆိုနှစ်နည်းဆံမပြောမယ်အဲ့တော့စာပေလာပွားနီးနော်ဆံမတို့ဟိုတနေ့ကတင်သွားတယ်လက်ရရစ်သွားတာမရှိဘူးလားအဲလက်ရရစ်သွားတာကြတော့တန်ခါတော်များတိမ်နေပါလေတမုတ်ကြတဲ့အခါမှာဟုတ်လားဂျားထဲမှာနမိတ်မချောက်ဂျားထဲမှာတဆက်တည်းသွားအောင်သွားတော့လက်ရရစ်သွားတယ်နီးနော်ကျေးဇူးတော်ရှင်အဲ့ဒါရှေးတုန်းကခင်မွန်ဆရာတော်ဘုရားကြီးပွားတယ်နီးပါတဲ့ကျေးဇူးတော်ရှင်မင်းကွန်းဆရာတော်ဘုရားကြီးကမိတ်သွားတယ်ဒါဆိုရင်တိမ်များနမိတ်မကြဆက်အောင်ဆိုအရှိရက်ကနေစမယ်အရှိပြီးလက်ရရစ်အရှိတောင်အရှိတောင်ပွားပြီးတာနဲ့တောင်တောင်ပြီးတာနဲ့အနောက်တောင်ပြီးတာနဲ့နောက်အနောက်ပြီးအနောက်မြောက်အနောက်မြောက်ကနေပြီးမြောက်မြောက်ပြီးအရှိမြောက်အရှိမြောက်ပြီးတာနဲ့အရှိဆိုရင်ကြားမှာမချောင်းအဲ့ဒါတိမ်နေပါလေတမုတ်တဲ့အခါကျနမိတ်မကြအောင်ပွားတဲ့နေတဲ့ဒီလိုပွားရင်လည်းရတယ်နောက်တစ်ခုစာလာပေလာပွားတဲ့အခါကြတဲ့အခါကြတော့ဒါမှတ်မိပြီနော်စာလာပေလာပွားတာကြလို့ရှိရင်တဲ့ဒီနေရာမှာသူကတူယူအရက်မျက်နှာဆိုတော့အရှိကိုစပွားမယ်အရှိလို့ပွားပြီးတာနဲ့တူယူဖြစ်ရမယ်ဆိုတော့အနောက်ဒါကြောင့်အရှိကို1အနောက်ကို2ပြီးလို့ရှိရင်မြောက်မြောက်ကိုပွားပြီးမြောက်ရဲ့တူယူကတောင်ဒါဆိုရင်ရှေ့နောက်မြောက်တောင်ဆံမတို့ကအရှေ့နောက်တောင်မြောက်မဟုတ်ဘူးเนาะဒါစာတိုင်းသွားရင်ရှေ့
Now, meow, down. Below, sing a town yet, the larum. A town yet go to a common. A she down, surane, do it a town, daughter. And now, meow, that's a she down the nga. And now, meow the chop. How we know? Birane a she meow. A she meow, so do it a town, you like, and now, down. So, conine, she, biroma, goga. A tet out of Samaru, you did. Sarea dinosaur, out a tet. The salabilla. Rosalabilla, Samaru, the catabo. Hobino, now salabilla, dinpiam, your boodu da teta. That's me. A she, a now, meow, down. She, meow, a now, down. A now, meow, a seda. Hobino, dillo, dao you, dao, do you? Dao jaro, a town yet. Biroma, out a tet. Salabilla cover, mammy, badi domne. A she, a now, meow, down, down low, yellow, down, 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 up, yes, sorry. A she, down, a now, meow, so red, dread out, devil, be and worry. A she, meow, out a tet. Mammy, you know, do you need up, yam yome? A she, a now, meow, down, down, my yet, dread out. A she, down. Now, meow, look, you tell it a dread. Say, meow, now, down, out, a tip. Mammy Babino, Ara di sala bila buani. Rosa Maruga, a coo, di sala bila a die, mita buani lit down so grow. Jesuro, she, no mingon sero of yaya. A yes, say me now. But it da mida mema lave leaning a sero of ya table. Hobino, and I lile Samaru Buzo Jimmy. Hobino. Any Nilia, Samaro, Nasso, Erapuzoi, a she and I see do, Ananda, Seta, Walla, Lubia, and Taro Mirua, Seta Walla, see me out, I am you like. No, she yes, or go a divet, she yet, Samaso debet, Taro Miros, or let go shiver. They get a she yaga, go near the honey, shiver, you like that. They get who, Puaro Mes, or like who come back to the chapter, don't like him, only chap, they are she, eh? And the low, like Sam, low bow, go she. Go now, the low you low yard. They are a shisip here, Melo, the machem shoe. Hobino, now so see up here, Nitrea, Yago, Yena, Mume, Lena Pego, Belo, Sandame, and I delivery by Lelo, say, Ludilla. A little lonely, you read down the tin of marble, not Paloni, I lend you, Lady Lemia, La Hobeda, Lady Bedwa, Lady Roma, the Hau, Hobino, Jesurosi, Mingon Sierra of Yay, Meda Buraja, Lenulina, Dora, Twitter, no, Sierra of Yalli Tuyo, Rasala Bila, Meda Buania, D. Dinora, Dajan. A she and I she do, and then now set our la, and then that the wado so long on Yazoave. I demand Tatario, Tavarario, Chidorio, Gombala, Mabala, May Mario, Yautario, Puduzinio, Ria, Gombavino, and I'll be and Cadenia Bazis, Awira Hontu. Toda Cadenia Bazi, Abiabisa Hontu, see a Cadenia Bazi, Aniga Hontu. Nalong say one agent Javasi, Tuki Adana, Brihara, and now yet be meow, meow be da, be in balale, a shake da, be in divisam saumaji, saumaji, and now meow, be in balle, a shame meow, be, and now da, be out a tip, Casala Bila. The Casamina said Doma, Serovia, ye be tari. Haraga, a bidida miname, balido, a lare, dita prena corre, a yes, semiana, I am beauty, midare. A good eddy dinia, semiana, tabonga. Sarega tada, hobino, a she and now delu send ain't tada, any lo maho penne, pay me a mimiro, lueli, sing ye, no, a she ani bido, a she down it, a she down below she, hala, down it, down ani, and now arilo, pay me a ne me jala, mutualu yare, a bio boara, kemonsiaro, yai boare, need, hobino, aso daru the miro, bodu da, mia yava, be so, semaro dini, ting yere, niyama, hala. Meta tone, better biro, sasong ting a bibi, ting a bibi, pite a dredger, Jesu Roshin, Hojaro Mudon, Jesu Roshin, Yaswap here. Be Hojaro Mudon, Meta do de Yaro. Meta do de Yaro, you dinity. Payabri neighbor, Sambira, Nebound at Hong I am as a ship, Dada Nan in Hong I am as a ship, payabri neighbor, Sam beating at the matter. Payadi, Bri neighbor, Sanna, Belama, San Echabule. Casso. Soup, wine, sun, eleven, my young son, last, Gasson, love ye, Nima, pay up, bring Nima, son. Hobino, pay up, bring Nima, son, be the Nimio Gasabiro,
သာသနာနှစ်တစ်နှစ်လို့သတ်မှတ်တယ်။ဒါဆိုရင်เนาะသာသနာနှစ်နောက်တစ်နှစ်ပြောင်းဖို့ဆိုကဆုံလာကြမှာပြောင်းတာ။အခုဆိုရင်သာသနာနှစ် 2558 မပြည့်သေးဘူး။ဘယ်ကြရင်ပြည့်မယ်ဆို။အခုလာမယ်ကဆုံကြရင်ပြည့်သွားမယ်။ပြည့်ပြီးတာနဲ့ကဆုံလာပြည့်ကျော်တရက်လဲရောက်သွား။သာသနာနှစ် 2559 ရောက်သာသနာနှစ်ဒီလာကဆုံလာပြည့်နေ့ပြည့်သွားရင်ပြည့်သွားတယ်။ဒါဆိုအခုသာသနာနှစ် 2558 လို့ပူဇော်လိုက်တာနဲ့ဖရာပြိနိဗ္ဗာန်စံပြီးတာနှစ်ပေါင်း 2558 ထဲရောက်နေပြီရှိနေပြီလို့သတ်မှတ်တယ်။ဒီအထိတောင်မှမေတ္တာသုတ်တရားတော့တလုံးမှမပြောင်းဘသူတွေတည်ဆောင်လာ။တန်ဃာတော့အရှင်သူမြတ်များဒါကြောင့်ဖရာတရားတန်ဃာတို့ရဲ့ကျေးဇူးကြောင့်ဒီတရားတော်ဒီနေ့သင်ခွင့်ရနေတယ်။ဒီနေ့သိခွင့်ရနေတယ်။ကျင့်ခွင့်ရောမရဘူးလားဒါကြောင့်ယရနာမြတ်3ပါးရဲ့ဖရာရဲ့အဆုံးအမသာသနာတော်မြတ်ကြီးဗုဒ္ဓသာသနာစိရန်ဒိဋ္ဌုလို့ဆရာမတို့ဗဇက်ကကြွေးကြော်နေပေမဲ့ဖရာအဆုံးအမတလုံးမှမသိရင်သာသနာကွယ်မှာပဲเนาะအနစ်များမြောင်ကာလကြောင့်ဒိဋ္ဌုအရှိခန့်ပြီးတီးပါစီဗဇက်ကဘလို့ကြွေးကြော်ကြော်ဘာမှန်းတလုံးတော်မှမသိတော့ရင်သာသနာကွယ်မှာပဲဒါဆိုဆရာမတို့ခုသင်နေတာဒီသာသနာတော်အတွက်ရှိတည်တံ့ဖို့ပြန်ပွားဖို့သင်နေတာရောမဟုတ်ဘူးလားအမားတွေမပအောင်သင်နေတာတန့်စင်ဖို့ရောမဟုတ်ဘူးလားဒါကြောင့်သာသနာတော်တန်ရှင်းရတန်ရှင်းကြောင်းတည်တန့်ရတည်တန့်ကြောင်းတိုးတက်ရတိုးတက်ကြောင်းပြန်ပွားရပြန်ပွားကြောင်းဆောင်ရွက်ဖို့ဗုဒ္ဓအစုံမောက်သက်ဝင်တဲ့သူတိုင်းမှာတာဝန်ရှိမရှိဒီတာဝန်ကိုထမ်းတာဖြစ်တဲ့ကြောင့်ဒီကနေ့သင်လိုက်ကြတဲ့ဝါကောင်လာပြည့်ခုလာမယ်ဝါကောင်လာပြည့်မေတ္တာအခါတော်နေ့ကိုချိုးဆိုပြီးတော့သင်နေတယ်နော်မေတ္တာတုတ်တော်ကျင့်စဉ်သင်တန်းလေးမှာသာရုသမီးတို့ဆရာမတို့သင်ခဲ့ပြီးတဲ့ကုသိုလ်တွေနဲ့ယန္တာမြတ်သုံးပါးကိုရိုးရိုးတည်တည်နဲ့ဓမ္မပူဇာနော်အစုံမအောင်လိုက်နာတာတင်ယူတာဒီဓမ္မပူဇာလို့ခေါ်တယ်။ပစ္စည်းဝိထုတွေလှူဒန်းနေတာအာမိတပူဇာ။ဒါဆိုဆံမတို့ဓမ္မပူဇာနဲ့ပူဇော်မယ်ဆိုရင်အဲ့တော့မေတ္တာတုတ်ပါဠိတော်ပါဠိလိုအရင်ဆုံးဆံမတို့ပူဇော်မယ်။မပူဇော်ခင်တရားပိုင်ရှင်မြတ်စွာဘုရားကိုရဲ့အထွတ်အထိပ်ဂုဏ်တော်ကြီးသုံးပါးနဲ့လက်ဥချီမိုးပြီးရှ िख ိုးမယ်။ပြီးရင်မေတ္တာတုတ်ပါဠိတော်ကိုဆိုမယ်။ပြီးလို့ရှိရင်ဆံမတို့ဟဲ့လားမေတ္တာတုတ်လာမေတ္တာ7နည်းဟိုဗမာလိုကျေးဇူးတော်ရှင်မင်းကွန်းဆရာတော်ဘုရားရဲ့ကျေးဇူးတော်နဲ့ရေးသားထားတဲ့မြမာလိုပူဇော်မယ်ပူဇော်ပြီးဒိတာဖရဏမေတ္တာနဲ့နှခမ်းသက်ပြီးတော့ဒီနေ့သင်္ဍန်လေးကိုရက်ကြမယ်ဟုတ်ပြီနော်ညင်ကြပါစေတော့ကခတ်သိ